လောကဒေသသားအားမဲ့ပြန်လဲပြီးတယ်ပြီးဝယ်လို့ရှိရင်လည်းမသူတို့လက်ဆောင်ပေးမယ်ပါလုံလိုက်တာအခုတော့မှတက်ပေးနေရပြီအားလုံးမင်္ဂလာပါကျွန်တော်အခုရောက်နေတာတော့လမ်းဘော့၅လမ်းမှာရောက်နေတာဘာလာလောက်တာလဲဆိုတော့ဒီမှာ Alpha Auto လာတာဖြစ်ပါတယ် Alpha Auto ဆိုမှတ်မိကြမလားတော့မသိဘူးကျွန်တော်မားစုကိုနော်လီမော်တာ T03 ဝယ်ပေးတဲ့အစဉ်ကာလတုန်းကသူကကျွန်တော်ဝင်ကြီးခဲ့တာရှိမမရရမမိအောင်မလားတော့မသိမဆူဝယ်ပေးမယ်ဆိုရင်လည်းကားတစ်စီးလုံးက accessory အကုန်လုံးသူ provide လုပ်ပေးပါမယ်ဆိုပြီးပြောတာလာပြီးလဲပြီးတော့ကျွန်တော်ကားဝယ်ပေးလိုက်တော့သူကျွန်တော်ကိုအခုကားတစ်စီးလုံး accessory သူအကုန်တက်ပေးမယ်လို့ပြောလို့အခုရောက်လာတကယ်တမ်းတော့ PC ရောက်နေတာကြာပြီတော့တက်ပေးမယ်လို့ပြောတာလည်းကြာပြီဒါပေမဲ့အဲ့မှာဘလို့ဖြစ်လဲဆိုတော့သူကတက်ပေးမယ်ပြောလိုက်ကျွန်တော်ကမရှိလိုက်ကျွန်တော်ရှိလိုက်သူတို့က PC ကိုအကုန်ဝါလိုက်အဲ့လိုမျိုးနဲ့လုံးလက်ချလဲလိုက်ပြီးနောက်ဆုံးဒီ၄လပိုင်းထိရောက်လာကားဝယ်တာတော့6လလောက်ရှိတယ်ဆိုတော့နောက်ဆုံးတော့ဘယ်လိုပဲဖြစ်ဖြစ်အခုတကယ်လာပြီးတော့တက်ဖြစ်သွားပြီပေါ့နော်လမ်းမတော်ငါးလမ်းကိုရောက်နေတာအဲ့တော့သူ့ဆိုင်ထဲမှာလည်းတခြား EV နဲ့ပတ်သက်တဲ့ accessory အစုံရှိတယ်အဲ့ဒီအပြင်မှာမချိနိုင်ဘူးဆိုလို့ချင်းကိုကြိုက်တဲ့ပုံစံကို online ကရှာလာသူတို့ပါနိုင်လို့ရအချိန်တော့နေနေဆောက်ရတယ်ဒါပေမဲ့ရောက်လာတယ်လောကဈေးသက်သာအားမယ်ပစ္စည်းမကြိုက်ဘူးဆိုလို့ချင်းပြန်လဲနေတယ်ဒါ ਈ ပါအခု service လုပ်ပြီသူတို့ခုနကဒီမှာတဲကားတွေပါတက်တယ်အခုပြင်ရေကားတွေတက်မယ်ပြင်ချိန်နှင်းကွက်တွေရောအစွတ်တွေရောကားကြီးချင်းတွေရောကားပါရောအကုန်တက်ပြန်ပြောအဲ့တော့ကြည့်အောင်သူတို့ဘာလုပ်ပေးမလဲလို့โอเคသူစိုင်ထဲမှာတကယ်ကို EV ကားတွေနဲ့ပတ်သက်တဲ့ accessory အကုန်ရတာဥပမာထားပါလီမော်တာရဲ့မှာကားကီးချိန်မှာနိုက်တာအတွက်ကီးချိန်နိုက်တာအတွက်ကားကီးရဲ့ကာဗာเนาะအပြင်မှာ ENS1 ပြီးလို့ရှိရင် Voyage Volkswagen MG အကုန်ရှိတယ်တော်တော်ဆိုရင်ပြီးရင်မှာကားကာဗာတွေလည်းရတယ်ပြီးလို့ရှိရင်အောက်ကဒီမှာဒါဆိုဒါ Vestune ရဲ့ဟာ Vestune ရဲ့ Dashboard ကာဗာပေါ့เนาะအကုန်ရှိတယ်ဗျာဒီမှာအောက်ခံအွက်တွေရောဘာတွေရောသူကကျွန်တော်ဒီမှာက MG4 အတွက်လည်းကျွန်တော်ဝယ်ဘူးတယ်သူတို့အဲ့တော့သူတို့ဆိုင်မဖွင့်သေးသူက online ရပဲရောင်းနေအဲ့မှာရောင်းနေတာကျွန်တော်တွေ့ပြီးတော့ကျွန်တော်ဝယ်ဘူးလေအဲ့တော့သူတို့မမှတ်မိပဲနဲ့ကျွန်တော်လာပြီးတော့ပဲလိဝယ်လို့ရှိရင်လည်းမသူတို့လက်ဆောင်ပေးမယ်ပါလုံးလိုက်တာအခုတော့မှတက်ပေးနေရပြီပြီးတော့ဒီဘက်မှာအကုန်ရှိတယ်ဒီမှာ MG4 အတွက် Volkswagen အတွက် Toyota BZ4 ဟာအစုံရှိတာဗျာဒီလားရှိတာပါပြီးလို့ရှိရင်မှာ BZ3 အတွက်ဒီမှာတဲက BZ4 တဲက Vestune เนาะ E05 အတွက်ဆိုတော့သူက EV နဲ့ပတ်သက်တဲ့များဟာအကုန်ရှိတယ်မှာ Nectar U Pro Nectar V Dreamer Voyage Dreamer ဒါတွေလည်းရှိတယ်အဆုံးမဲ့တော်တော်ကိုဆုံးတာအဲ့တော့မှခဏနေသူတို့တက်တာပြီးတော့မယ်ပြန်ကြည့်အောင်ကားလေးဘယ်လိုပုံစံပြောင်းသွားလဲโอเคဒီဗီဒီယိုလေးအနည်းချက်ကိုပြောမယ့်အချိန်ကိုရောက်သွားပြီကျွန်တော်ကပုံမှန်အတိုင်းဆိုလို့ရှိရင်ဗျာကားကိုဒီတိုင်း original အတိုင်းစီးရတာကိုကျွန်တော်ပို့ပြီးသဘောကျတယ်ဒါပေမဲ့ဒီနေ့လိုမျိုးပေါ့နော်ဥမာမတဲကားတွေရေကားတွေထိုင်ကုန်စွတ်တွေ CRM အစွတ်တွေပြီးတော့ကျန်းငင်းနေအကုန်လုံးတက်လိုက်တဲ့အချိန်မှာကားကအမြင်လေးနဲ့ပြောင်းသွားတယ်ပို့ပြီးတော့မြန်လှသွားလားပေါ့နော်ကျွန်တော်ဒီကားအယောင်လေးနဲ့လဲသူကျွန်တော်ကိုရွေးပေးထားတယ်ထိုင်ကုန်အယောင်လေးကလည်းတော်တော်လေးလိုက်တယ်ဒါပေမဲ့ဒီအယောင်ကတော့ဒါမဆုကျွေးတာဒီထိုင်ကုန်စော့အယောင်ပါပေါ့နော်ဘာလို့လဲဆိုတော့သူတို့ကကျွန်တော်လမ်းပို့ရအခုဘယ်အယောင်လေးယူမလဲဆိုပြီးပို့တဲ့အချိန်မှာမဆုကိုပြလိုက်တော့ဒီအယောင်လေးယူမယ်ဆိုလို့ကျွန်တော်ဒီအယောင်လေးရွေးလိုက်တာပေါ့နော်တော်တော်လေးကိုကားနဲ့လိုက်တယ်တော့ဖွင့်တကားကားတကားဖွင့်ကြည့်လိုက်လို့ရှိရင်လဲဟာကားအယောင်လေးနဲ့အမဲနဲ့ဒီဟိုအသားအယောင်လို့မိတ်ကပ်အယောင်လို့အဲ့လိုအယောင်လေးနဲ့ဆိုတော့တော်တော်လေးကြီးလို့ကောင်းသွားတယ်တော်တော်လေးလာတာကိုတွေ့ရတယ်ပြီးတော့accessory အကုန်လုံးကလုံးဝ fit တယ်ပဲ။ဥပမာဒီ T03 ဆို T03 အတွက်တည်တံ့ထုတ်ထားတဲ့ accessory တွေ UI ကိုတက်ပေးတာဖြစ်တဲ့အတွက်ဘာမှလက်ဟာချက်မရှိဘူး။ဥပမာဖောင်းနေရတယ်၊ကြွနေရတယ်ဘာအဲ့လိုမျိုးဘာမှမရှိဘူး။လုံးဝ fit တယ်နေကြီးပဲ။ပြီးတော့မှာလုံးဝလုံးနဲ့ချစ်လို့ဆိုပြီးတော့မှာကျွန်တော်ကခြေနှင်းလေးပါထည့်ပေးမယ်ပြော။ဥပမာထက်လောက်တယ်သူတို့။ Okay အဲ့တော့ကျေးဇူးများကြီးတင်ပါတယ်။အဲ့တော့ EV ကားတွေနဲ့ပတ်သက်တဲ့ accessory မျိုးစုံကိုလာပြီးတော့ကြည့်ကျင်တယ်ဆိုလို့ရှိရင်လည်းလမ်းမတော်ငါးလမ်းမှာလာပြီးကြည့်လို့ရတယ်။ online မှာကျင်တယ်ဆိုလို့ရှိရင်လည်း Alpha Auto Accessory ဆိုတဲ့ Facebook page ကနေပြီးတော့တွားပြီးတော့မှာလို့ရတယ်။တကယ်တမ်းတော့သူတို့မှာဒီ accessory အကုန်လုံးအင်တိုင်ယာရောက်လာတက်ပြီးတဲ့ service တွေရှိတယ်။ကျွန်တော်ကသူတို့ဆိုင်ကိုပါလာပြီးကြည့်ကျင်တာဖြစ်တဲ့အတွက်ဒီဆိုင်ကိုတမင်ကိုလာခဲ့ပြီးတော့ဒီမှာလာပြီးတော့တက်တာပဲဖြစ်ပါတယ်။အဲ့တော့ EV ကားတွေနဲ့ပတ်သက်တဲ့ accessory မျိုးစုံကိုပိုင်ယူကျင်တယ်ဆိုလို့ရှိရင် Alpha Auto Accessory ကိုဆက်သွယ်ဖို့ဖိတ်ခေါ်လိုက်ပါပဲ။စီးသွားမှာကျွန်တော်ကတော့ FOC ရပါပြီ။